ချိုင်ပီနယ်ကိုဒီပူအဖီကဆိုင်ရိခအတဲခွင့်မရတဲ့အတွက်ပောက်တော်မျိုးနဲ့ရှိမွ슬င်ဒုက္ခတဲ့စခန်းတွေကိုငွေသားပြောင်းလဲထောက်ပံ့နေရတယ်လို့ဒုက္ခတဲ့စခန်းတာဝန်ရှိသူတွေကပြောပါတယ်ဒီတဲ့ရင်ကိုခိုင်ပန်းမှုပေးပို့ထားပါတယ်ရှင် ရခိုင်ပြည်နယ်တွင်းရှိမောင်းတော်၊ဘုသိတော်၊ရတိတော်၊မင်းပြ၊မြောက်ဦး၊ကြောက်တော်၊ပောက်တော်၊မြေပုံဆားတဲ့မြို့နယ်တွေကိုလုံခြုံရေးအကြောင်းပြပြီးတော့စားနရေးခရိုင်နဲ့တခြားလူသားချင်းစာနာထောက်ထားရေးအကူအညီတွေပေးနေတဲ့ UN, INGO, NGO အဖွဲ့အစည်းတွေကိုစက်ခံစီက2022ခုနှစ်စက်တင်ဘာလ16ရက်နေ့ကဆက်ပြီးတော့ခီးီးတ óa လာကုန်တဲ့ရေခါထောက်ပန်းကွင်တွေပါအကန့်အသတ်မရှိပိတ်ပင်လိုက်တာပါ။ဒါကြောင့် WFP ကမစားနရေးကအဖွဲ့ကဆန်ရေခါတွေတည်ဆောင်ခွင့်မရတဲ့အတွက်ကြောင့် ပောက်တော့မြုံနယ်မှာရှိတဲ့မွ슬င်ဒုက္ခသည်စခန်း၅ခုကိုငွေသားတွေထောက်ပံ့ကူညီပေးခဲ့တယ်လို့ပောက်တော့မြုံနယ်မှာရှိတဲ့စင်တမော်ဒုက္ခသည်စခန်းတာဝန်ရှိသူကဆိုပါရစေ။ဟိုစံထောက်ပံ့ပေးတယ်သူတို့ကစံထောက်ပံ့ပေးနေတယ်ကျွန်တော်တို့ရွာတော်တို့ခေါ်ပြီးသူတို့ကညီနိုင်တယ်ကျွန်တော်တို့ရိတ်ခါတဲ့ဟိုစံတဲဆိုကျွန်တော်တို့ပတ်စံပေးမိဆိုပြီးသူတို့လာပြောတော့ကျွန်တော်တို့ကပတ်စံကိုလက်မခံနိုင်ဘူးဟိုသူတို့ဗာလို့လဲဆိုတော့သူတို့မှာသေယူစရေတွေများလွန်ကြည့်လို့ ဟို3နေရာမှာပတ်စံပြင်မယ်ဆိုပြီးပြောတယ်။သူတို့ကတော့အဲ့ဒါကျွန်တော်တို့လက်မခံလို့သူတို့စံပဲပြေးနေတော့တလနဲ့လှရှိပြီကိုကြီး။ဟိုဘယ်လိုဖြစ်သွားလဲဆိုတော့သူတို့တည်းယူဖို့အတွက်ဇယိမ်မဟုတ်ပဲအခက်အခဲရှိတယ်။လေတွေနဲ့ဘာတွေနဲ့ခွင့်ပြုချက်မမပေးနိုင်မရနိုင်ဘူးပိုင်းကဆိုတော့ဟိုကျွန်တော်တို့ဘက်ကလည်းအဆင်ပြေတဲ့ဟိုပဲစီစဉ်ပေးပါဆိုပြီးပြောလိုက်တော့ကျွန်တော်ပတ်စံလာပြပါတယ်။ ပောက်တော်မြွနယ်ကိုကမ္ဘာအစားနှိမ့်ခါအဖွဲ WFP ကဆန်ရိတ်ခါတဲခွင်ကိုစစ်ကောင်စီကတဲယူခွင့်မပြုသေးတဲ့အတွက်ကြောင့်အခုဒီဇင်ဘာလကစပြီးတော့ပောက်တော်မြွနယ်မှာရှိတဲ့မွ슬င်ဒုက္ခသည်စခန်း၅ခုကို WFP ကလာစဉ်လူတအူးကိုငွေ2,200ကျပ်씩ထောက်ပံ့ပေးတာဖြစ်ပါတယ်။အခုလိုဆန်ရိတ်ခါအစားငွေကြေးထောက်ပံ့ပေးမှုကဒုက္ခသည်တွေအတွက်ပိုပြီးတော့အဆင်ပြေနေပြီးတော့ဆန့်ပြင်တခြားစားတောက်ကုန်တွေပါဝယ်နိုင်တဲ့အတွက်အဆင်ပြေတယ်လို့ဒုက္ခသည်တအူးကဆိုပါတယ်။ ကruြနင်ပလလစသစလက် သာလရာလင်းပုနပှ်သားော်သလ် ရောံစိုင်တလ်ရroကruဝပာ နနမတနသောရောြောလမာ ule oှမရလစတru ပ်သာောပာ ကruမာ စေထာလ ကruမာရိလန်သ။ လူလိုတဲ့လို့ပေးဆမ်းရတာအဆင်ပြေပါတယ်ကျွန်တော်တို့ရိုက်တဲ့နေရာကဝယ်ဆုံးနေလို့ရတယ်အခုစံတဲကြီးကိုဒီမှာ၄00ခွဲသားနေ900 600 600တောင်ရှိတယ်ဆိုတော့ကျွန်တော်တို့ကာမိပါတယ် ပောက်တော်မြို့နယ်မှာရှိတဲ့မုစလင်ဒုက္ခသည်စခန်းနေမှာပြီးခဲ့တဲ့အောက်တိုဘာလ၊နိုဝင်ဘာလအထိစစ်ကောင်စီတက်နေရခိုင်တပ်တော်တို့တိုက်ပွဲကာလာတဲ့အတွင်းစစ်ကောင်စီကကုန်းလန်း၊ရေလန်းသွွာလာကွန်းနေပိတ်ထားခဲ့တဲ့အတွက်ကြောင့်စားနပ်ရိက္ခာပြတ်လတ်မှုနဲ့ဆေးဝါးပြတ်လတ်မှုတွေရင်ဆိုင်နေကြရပါတယ်။ဒီဒုက္ခသည်စခန်းတွေဟာ၂၀၂၂ခုနှစ် လူမျိုးရေးဆန်တဲ့ပြိပခါရကြောင်းကြောက်ဖြူမျိုးနယ်ကနေပေါတော့နယ်ဘက်ကိုထွက်ပြေးလာခဲ့ကြရတာပါရခိုင်ပြည်နယ်အတွင်းမှာရှိတဲ့မွတ်စလင်ဒုက္ခတွေအများစုဟာသူတို့ရဲ့မူလနေရပ်တွေကိုပြောင်းသွားကြပြီးဖြစ်ပေမဲ့လည်းစစ်တွေကြောက်ဖြူနယ်ပေါတော့မျိုးနယ်တွေမှာရှိတဲ့မွတ်စလင်ဒုက္ခတွေစကန့်နေဟာ၁၀နှစ်ခံကြတဲ့အထိမူလနေရပ်ကိုမပြောင်းနိုင်သေးပါဘူးကျွန်တော်ခိုင်ပန်းညူပါ